မင်္ဂလာပါခင်ဗျာဖျားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုနိုးကြားစေသောတဏိတဏအစီအစဉ်မှကြိုဆိုပါရစေ။ဂျွန်လ6ရက်ငါသည်ကောင်းကင်မြေကြီးကိုနှံ့ပြားသည်မဟုတ်လောဟုထာဝရဖျားမေးတော်မူ၏။ယေရမိအခန်းကြီး23အငယ်24နေရာတကာ၌ရှိသောဖျားအကြောင်း Omnipresence of God ကျွန်တို့ပြောသောအခါဘုရားသခင်သည်တစ်ချိန်တည်းတွင်နေရာတိုင်း၌ရှိသည်ဟုဆိုလိုပါသည်ဖြူရီတန်တူဦးဖြစ်သောဂျွန်အရိုစမစ်ကိုအတွေ့အခေါ်ပညာရှင်တစ်ယောက်ကဘုရားသခင်ဘယ်မှာလဲဟုမေးသောအခါသူကအရင်ဦးဆုံးခမည်းတော်ကိုကျွန်တော်မေးပြစီဘုရားသခင်မရှိတဲ့နေရာဘယ်နေရာလဲဟုပြန်မေးခဲ့သည်ဘုရားမရှိဟုခံယူသောဒိဋ္ဌိတစ်ယောက်ကဘုရားသခင်ဘယ်နေရာ၌မှမရှိGod is nowhere ဟုနိုင်ငံပေါ်တွင်ရေးသားခဲ့သည်ကလေးတယောက်လာပြီးအင်္ဂလိပ်စကားလုံးနှလုံးကိုနေရာချပေးလိုက်သည် God is now here ဘုရားသခင်သည်ယခုဤနေရာ၌ရှိသည်ဘုရားသခင်နေရာတိုင်း၌ရှိခြင်းအကြောင်းနှင့်ပတ်သက်သည့်စံတင်လောက်သောကျမ်းပိုက်အတွေ့ဒါဝိဒ်အားဂျေဇုတင်ရပါသည်ဤသို့သူရေးသားခဲ့ပါသည်ဝိညာဉ်တော်နှင့်လွတ်ချင်းအလိုငါအဘယ်အရတ်တို့သွားနိုင်ပါမည်နည်းမျက်နာတော်နှင့်လွတ်ချင်းအလိုငါအဘယ်အရတ်တို့ပြေးနိုင်ပါမည်နည်းကောင်းခင်တို့တက်လျင်ကိုတော်ရှိတော်မူ၏မရဏနိုင်ငံ၌အိယာကိုခင်းလျင်ကိုတော်ရှိတော်မူ၏နာနဲ့အတောင်တို့ကိုယူ၍သမုတ်တရားဆွန့်၌နေလျင်ထိုအရတ်၌ပင်ကိုတော်ဤလက်သည်အချင်းတို့ကိုပို့ဆောင်လျက်လက်ရလက်တော်သည်ကင်လျက်ရှိပါလိမ့်မည်ဟု139ခုမြောက်သောစာလံအငယ်ခွန်မ30တွင်ဖော်ပြထားပါသည်။ဘုရားသခင်သည်နေရာတကာ၌ရှိကြောင်းကျွန်ုပ်တို့ပြောသောအခါဘုရားအများရှိသည်ဟုသောအယူဝါဒပန်တီယဇင်နှင့်ရှုပ်ထွေးမသွားဖို့တတိထားရပါမည်။ပန်တီယဇင်ဆိုသည်မှာလောကတွင်ရှိသောအရာခသိန်းကိုဘုရားအဖြစ်ကိုးကွယ်ခြင်းသို့မဟုတ်ဘာသာအတိအသီးမှဘုရားများကိုအတိအမှတ်ပြုကိုးကွယ်ခြင်းဖြစ်သည်၎င်းကအရာခတ်သိမ်းသည့်ဖျားဖြစ်သည်ဟုပြောပါသည်ထို့ကြောင့်လူတို့သည်ပုံစံများဖြင့်တည်ရှိနေသောတပင်များမြင့်များနှင့်တဘာဝစွမ်းအားများကိုကိုးကွယ်ကြသည်စစ်မှန်သောဖျားသည်စကြဝဠာတစ်ခုလုံးကိုထိန်းချုပ်နေပြီးစကြဝဠာကြီးထဲတွင်နှံ့ပြားနေသည်သို့သောသူကိုယ်တိုင်ကမူစကြဝဠာကြီးနှင့်တီးခြားဖြစ်ပြီးစကြဝဠာထက်ကြီးမြတ်သောဖျားဖြစ်သည်ဖျားသခင်သည်နေရာတိုင်းတွင်ရှိခြင်းအားဖြင့်သူ့လူတို့၏အသက်တာအတွက်မည်သူသောအကျိုးတည်ရောက်မှုရှိပါသည်။ကျွန်တို့အားတတိပေးသောအချက်ရှိပါသည်။ဖျားသခင်သည်နေရာတိုင်း၌ရှိသောကြောင့်ကျွန်တို့သည်ဖျားသခင်ထံမှပုန်းကွယ်၍မရပါ။သူ့ထံမှလွတ်လန်းမရှိပါ။ဖျားသခင်သည်သူ၏လူများနှင့်အတူအမြဲတမ်းရှိနေခြင်းသည်ကျွန်ုပ်တို့အတွက်ပြောမပြနိုင်သောနှစ်သိမ့်မှုတစ်ခုဖြစ်ပါသည်သူသည်ကျွန်ုပ်တို့ကိုဘယ်သောအခါမှတယောက်တည်းပြစ်မထားပါစိန်ခေါ်မှုတစ်ခုရှိပါသည်သူသည်ကျွန်ုပ်တို့နှင့်အတူအမြဲတမ်းရှိသောကြောင့်ကျွန်ုပ်တို့သည်တန်ရှင်းသောအသက်တာ၌ရှောက်လန်းပြီးလောကကြီးမှတည်ခြားအသက်ရှင်ရမည်ထို့နောက်သူ၏နာမ၌၂ဦး၃ဦးစုဝေးခြင်းအလယ်၌သူရှိကြောင်းဂတိပေးခဲ့သည်ထို့ကြောင့်တန်ရှင်းသူများနှင့်အတူတကွစုဝေးခြင်းသည်ဘုရားသခင်ကိုလေးနက်သောကိုးကွယ်စိတ်ကတ်ခြင်းဖြစ်တင်ပါသည်သခင်ယေရှု၏ဂျေဇုတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်းသောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေသတည်းအာမင်